ပါပါတော့မိဘပြည်သူညီကောင်မွန်မတ်များလုံးမဲ့မင်္ဂလာပေါင်းနဲ့ပြည်စုံကြပါစေရှင်။မိဘပြည်များရှင်ဒီနေ့ဒီမောင်စကိုင်းနဲ့အတူတူဖွဲ့သားတွေရောက်ရှိနေနေရာကတော့မောင်ပြည်နဲ့မော်လမြိုင်မြို့မှာရှိရဲ့မော်လမြိုင်နီးပညာတက္ကသိုလ်ကိုရောက်ရှိနေရာပဲဖြစ်ပါတယ်ရှင်။မိဘပြည်များရှင်ဒီနေ့မှာဆိုရင်တော့မော်လမြိုင်နီးပညာတက္ကသိုလ်မှာမောင်မဲတဲ့လေကျိုးစိုးဝဲနဲ့နောက်ဆုံးနဲ့ကျောင်
ို့ကြောင်းအောင်ဆရာကြီးကိုစားမော်ကွန်ထိန်မှာအဖွင့်မှာစကားကိုပြောကြားခဲ့ပါတယ်ဒီနေ့ဟာတောင်သားကျောင်းသူရဲ့ဘဝအလျှောက်ပေါ်တောင်တက်စီကာလာတော်ကြီးပျော်ရွှင်ဆုံးတောင်တက်စီကာလာအဲ့နောက်မှာတော့မော်လမြိုင်နီးပညာတက္ကသိုလ်ပထမနှစ်ကျောင်းသားကျောင်းသူများရဲ့ကိုစားကျောင်းသားတဦးကလည်းနှုတ်ခွန်းဆက်စကားကိုပြောကြားခဲ့ပါတယ်ရှင်ဆက်လက်ပြီးမော်လမြိုင်နည်းပညာတက္ကသိုလ်နောက်ဆုံးနှစ်ကျောင်းသားကျောင်းသူများရဲ့ကိုစားကျောင်းသားတဦးကလည်းနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်နောက်မှာတော့ကျောင်းသားကျောင်းသူများကခစ်ကိုတေးသည့်တခြင်းဖြင့်တီဆိုဖျော်ပြခဲ့ကြပါရဲ့ရှင်ဒီနေ့ကပြီးနောက်ဆုံးနေ့ဖြစ်တဲ့အတွက်ကြောင့်ဒီပွဲတရားဖဲခြင်းပါတယ်အဲဒီလိုပွဲမျိုးကျင်းပပေးခဲ့တဲ့တာဝန်ရှိသူများအားလုံးလည်းကျေးဇူးတင်ပါတယ်ရှင်နောက်နေ့နောက်နေ့တွေမှာလည်းဒီလိုပွဲမျိုးဆက်လက်ကျင်းပနိုင်ပါစေလို့ဆုတောင်းပေးပါတယ်ရှင်ဆက်လက်ပြီးတော့လည်းတရားစုကဖြစ်တင်ဆက်ကပြခဲ့ကြပါတယ်နောက်မှာတော့မွန်စာပင်နဲ့ယဉ်ကျေးမှုတင်းကမွန်ယဉ်ကျေးမှုကဖြစ်ဖြောပြေတင်ဆက်ခဲ့သလိုကရင်စာပင်နဲ့ယဉ်ကျေးမှုတင်းကလည်းကရင်ယဉ်ကျေးမှုကဖြစ်ဖြောပြေတင်ဆက်ခဲ့ပါရရှင်မေကြပေါင်းဆုံးအကောလုံးစူးစူးစီစီနဲ့တနေ့ရလဲတွေးနိုင်တဲ့နေပေါ်ဒီနေ့ကအဲ့တော့တငယ်ချင်းတွေအားလုံးနဲ့လဲစုံတယ်လေအဲ့တော့ပြီးတော့လဲအကားတွေနဲ့လဲဒီလိုမျိုးစင်ပေါ်မှာအမျိုးစူးစူးစီစီနဲ့လောက်တာဆိုတော့ဒီမေကြပေါင်းဆုံးဝဲကန်လေးပေါ်အဲ့နဲ့တက်ရောက်ဖြော်လာတာအဲအရင်နှဲတက်ဖို့ပါတယ်အဲဒီနှဲကတော့ပို့ပြီးစုံတာပေါ့ပအိုးကားတွေနဲ့တမန်ဆိုရင်အပြစ်မှာတော်ရုံတွေးနိုင်တဲ့အကားတွေလဲဒီမှာထည့်နေတာလဲတော်တော်လေးအမျိုးသားစုံရတယ်ဒီလိုမျိုးပွဲကိုဖျက်မြအောင်လုပ်ပြီးတဲ့အတွက်လဲချီးကျူးမိတယ်တော်လဲတော်ပါလေဦးဆောင်လဲသူတွေအဲ့နဲ့သူတို့ပြောရင်အတူယူပြီးတော့ကိုနှင်းလေးကြာလို့ရှင်လဲအဲ့လိုမျိုးဒီလိုမျိုးစီစီကကလေးဖြစ်အောင်ပြီးတော့ဒီထက်လဲပို့ပြီးတော့စီကန်းအောင်ကြိုးစားမယ်အဲ့လိုဆက်လက်ပြီးပအိုးစာပင်နဲ့ယဉ်ကျေးမှုတင်းကလည်းပအိုးယဉ်ကျေးမှုအကဖြစ်ဖြောပြေးတင်ဆက်ခဲ့ကြပါတယ်အော်ကျွန်တော်တို့ကဒီနေ့မှဒီပိုးဆပ်ပင်ကျေးဥဘက်ကိုစောက်ဖွဲတာပါခင်ဗျ။အရင်နေ့တွေကလားရှိစေချင်တယ်ဒါပေမဲ့လူရင်အားရပါတော့လူရင်အားရရောခေါင်းဆောင်ပိုင်းတွေရရောအားနေတော့ကျွန်တော်မလုပ်ဖြစ်ခဲ့ဘူး။ဒီနေ့ကျွန်တော်တို့ကလည်းအတန်းနဲ့ကြီးလိုက်ဆိုတော့ကျွန်တော်ကကိုလူမျိုးကိုဒီလိုအကြောင်းမှသူများလူသိစေချင်လို့အားကျွန်တော်တို့ကစောက်ဖွဲပါတာခင်ဗျ။အားဒီနေ့မှလည်းဒီမိသားပေါင်းစုံဝေကန်ပွဲစီရဆိုလို့အကြောင်းသမဂ္ဂဦးသားဖိတ်ခေါ်လို့ကျွန်တော်ပိုးဆပ်ပင်ကျေးမှုအနေနဲ့တက်ရောက်ဖို့ခင်ပေးတာပါခင်ဗျ။အားဒီနေ့ကတော့ပိုးစုံပါတယ်ခင်ဗျ။ဂျိုတီဝမ်ပန်းရောအကုန်လုံးရောဒီစပယ်ကြီးဘန်းရောအကုန်လုံးစုံပါတယ်ခင်ဗျမနေ့ကဆိုရင်ကရင်ရင်းရောဒီလောက်မစုံဘူးဗျာဒီနေ့လည်းကရင်မိုးရောပို့အိုရောစုံပါတယ်ဆိုတော့ပို့ပြီးတော့ပြည့်စုံပါတော့ခင်ဗျအိမ်နောက်မှာတော့ဂုံပြုတ်မှတ်တမ်းလွှာများပေးအပ်ချင်းညင်ခဲ့ပြီးတော့ခန်းနာကိုအောင်မြင်စွာရုပ်သိမ်းခဲ့ပါတယ်ရှင်
ဖွဲ့ဖွဲ့မှာတောင်းယူထားတဲ့ပိုင်းကတော့ကျိုးစိုးအခန့်ရင်းနဲ့နေရာချတာရေးပြီးတော့ management ပြီးတော့ဘန်နာရေးအသုံးကုလုံးကိုတောင်းယူထားရပါတယ်။အော်ကျွန်တော်တို့မနစ်ကနစ်3နစ်ရှိပြီပေါ့ဒီနေရာတတိယအချိန်မြောင်းမှာတတိယအချိန်မြောင်းဖြစ်ပါတယ်ဒါပေမဲ့မနစ်ကလည်းစီစဉ်ပြေးခဲ့ပါတယ်မနစ်ကတော့အသက်နိုင်ဆုံးတော့အကောင်းဆုံးဖြစ်အောင်စီစဉ်ခဲ့တာပဲဒီနှစ်မှာလည်းကျွန်တော်တို့မနစ်ကဖြစ်ခဲ့တဲ့အတွေ့အကြုံတွေကိုသင်ခန်းစာယူပြီးတော့ဒီနှစ်မှာမနစ်ကလို့မဖြစ်အောင်ဆိုပြီးတော့ကျွန်တော်တို့အကောင်းဆုံးစူးစမ်းပြီးတော့လှုပ်ဆောင်တာပါတယ်ဟုတ်ကဲ့ဒီပွဲကိုကျွန်တော်တို့အမတ်တရားပေါ့ကျောင်းသားပေါ့ကအမတ်တရားအနေနဲ့ပြီးတော့ first year ဒီကိုကြိုးဆိုတဲ့နောက်ဆုံးနှစ်ကျောင်းသားတွေကိုနှုတ်ဆက်တယ်ဆိုပေမဲ့ကျွန်တော်တို့ညီကိုတွေအားလုံးပွဲတစ်ခုကိုကျောင်းသားကျောင်းသူတွေအားလုံးစုစုစည်းစည်းနဲ့ဒီကျောင်းမှာကျောင်းသားတွေမိသား6ခုရှိတယ်6ခုကကျောင်းသားတွေအားလုံးစုပြီးတော့ပွဲကြီးတစ်ခုကိုစီစဉ်ဖြစ်အောင်အဲ့ဒီစုစုစည်းစည်းနဲ့လှုပ်ဆောင်တဲ့ရည်ရချက်ပေါ်လွင်အောင်လှုပ်ဆောင်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ဖက်စီယာကနေပြီးတန်းအထိနောက်ဆုံးနေ့အထိကျောင်းတက်ခဲ့တဲ့အခါမှာခက်ခဲတွေပျော်ရွှင်စရာတွေဝမ်းနည်းစရာတွေအများကြီးကြုံတွေ့ခဲ့ရပါတယ်ဒါပေမဲ့ကျောင်းတော်ကြီးကိုနောက်ဆုံးအနေနဲ့နှုတ်ဆက်ရတော့မယ်ဆိုတဲ့အချိန်မှာအရန်ကိုဝန်းနေရပါတယ်။ဝန်းနေရတယ်ပျော်လဲတကယ်ချင်းနေနဲ့တူတူပျော်ရရတဲ့အတွက်ပျော်လဲပျော်ရှင်ပြီးပါတယ်။ကျောင်းသားတွေညီလေးဒီနေ့အခမ်းအနားကိုတက်လာတဲ့ညီငယ်ညီမတွေလည်းအားလုံးပျော်ရှင်ပါစေလို့ဆုတောင်းပေးပါတယ်။အတူတည်းဖွဲ့သားတွေရိုက်ကူးတက်ဆက်ပေးခဲ့တာကတော့မွန်ပြည်နယ်မော်လမြိုင်မြို့မှာရှိတဲ့မော်လမြိုင်နည်းပညာသဘောမှာကျင်းပပြုလုပ်တဲ့မောင်မေတက်လင်ကျိုးစုပ်ပွဲနဲ့နောက်ဆုံးနေ့ចောင်းသားចောင်းသူများအားဂုံပြုနှုတ်ဆက်ပွဲခမ်းနားကြောင်းကိုရိုက်ကူးတက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ရှင်။ဗတ်ပြည်များရှင်ဒီနေ့ဟာဆိုရင်တော့ GTC ចောင်းသားចောင်းသူများရဲ့ပျော်ရွှင်ပွဲနေ့ရပဲဖြစ်ပါတယ်ရှင်။ဒီစီစဉ်ကိုကြည့်ရှုလိုက်ရမိဘပြည်သူများအနေနဲ့လည်းစင်တဲ့နှစ်တက်လိုက်မယ်လို့မျှော်လင့်မိပါတယ်ရှင်။ချစ်ကလေးစားပါတော့မိဘပြည်သူညီကောင်မောင်မများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။